တို့ဒါမြေပုံပေါ့နော်မြေပုံနဲ့ပတ်သက်ပြီးတော့ဒါစောတော့အသင်းမြေပုံဘာလို့လောက်ရလဲပါ냐ဆိုတော့ဒါရှင်းပြထားပြီးဆိုပြီးအဲပွင့်လေးပြောမယ်ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့ဒါတို့ညီကိုချင်းကွာစေမျိုးဆန်လဲညီကိုတော်ကြတဲ့ညီကိုဝမ်းဝဲနေအနေထားမျိုးမှာဒါဒီဘာဖြစ်လဲဆိုလို့ရှိရင်ဒီအနေထားရဲ့ဘလောက်အရေးကြီးတဲ့ဆိုတော့ဒါညီကိုသဘောနဲ့ဒါထပ်ပြီးတော့ပြောပြမယ်ပေါ့နော်ဘာလဲဆိုလို့ရှိရင်ဒါတချို့တာဝန်ယူမှုတာဝန်ခံမှုအပိုင်းနေမှာကြာလို့ရှိရင်ကိုကဘာမှမသိဘာမှမတတ်ဘဲနဲ့ဆောင်ရည်တာဝန်ယူလိုက်လို့ရှိရင်အဲနည်းနည်းပြဿနာရှိအချိန်တန်လို့ရှိရင်မသိရလူကတော့ဘာမှပြောမှာမဟုတ်သိရလူကကျတော့စစ်ကုန်ဦးတည်မိခံလိုက်မယ်အဲဒါကြောင့်ဟုတ်တော့ဟိုဘယ်လိုပြောလို့ရှိရင်ချို့ဟာကြောင့်ရှိရင်စစ်ဘလို့တက်ရလဲပေါ့နော်စစ်ဘလို့တက်ရတဲ့ format ပေါ့အဲဒီစစ်တိုင်းနီးစနစ်တွေကပြောမှာဆိုမင်း online ချမှတ်ထားတဲ့စနစ်တွေမဟုတ်ဘူးပေါ့ကွာဟိုတို့အဲကိုယ့်မြေကိုယ့်ရင်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒါမြမမြေမြမရင်နဲ့ပတ်သက်ပြီးတော့ဘယ်လိုတက်ရမလဲဟလာအဲဘလို့ရေမြေတောတောင်ရှိတယ်ဘလို့ရာသီဥတုရှိတယ်ဟာတက်ဖွဲ့ဝင်เนี่ยဘာလို့ရမယ်ဆိုတော့အတိုင်းတာမျိုးလေးတွေကိုဒါတိစစ်လောက်ထားတယ်ပေါ့အဲဒီသဘောတရားလေးတွေเนี่ยပြီးရင်နောက်တစ်ခါ UDN မြေပေါ့မြေပုံဝင်သဘောပေါ့နော်မြေပုံဝင်သဘောဒါလေးရှင်းပြမယ်အဲ့တော့ဒီပါခုလက်ရှိခင်းထားတာကတော့ဒါ UDN မြေပုံပေါ့ကွာ UDN မြေပုံဒီဒါ UDN မြေပုံတစ်ချက်ကိုငါညီကြည့်လိုက်မယ်ဆိုလို့ရှိရင်အကူရောဟာလားဟာလားညာဘက်ရှိတယ်ဘေးဘက်ရှိတယ်ဘေးဘက်ရှိတယ်အဲဒီမြေပုံတို့ကြည့်လိုက်ပြီအဲ့တော့ခေါင်းရင်းဘက်ပေါ့နော်ခေါင်းရင်းဘက်အရင်ပတ်ဒီဒါ UDN မြေပုံချက်မှာဆိုလို့ရှင်တို့ဒါဒါမြောက်ရက်ပေါ့နော်မြောက်ရက်ညာဘက်အညာဘက်လက်ဒီဒါအရှိရက်အဲဘေဘက်လက်ဒီဒါအနောက်ရက်ဟုတ်လားဒါကိုရှိတဲ့ဘက်ပေါ့နော်6လောက်ရှိတဲ့ဘက်အဲအဲ့ဒါဆိုရင်ဒါတောင်ရက်ပေါ့ဒါအကြမ်းမြင့်မှတ်လို့ရတယ်အဲတို့နိုင်ငံသဘောတရားအရာဘာဖြစ်လဲဆိုလို့ရှင်တို့ဒီဟုတ်လား UDN မြေပုံရှိရဲ့လမ်းဘက်မြေပုံရှိရဲ့ပေါ့နော်လမ်းဘက်မြေပုံရဲ့သဘောတရားဒီဘာဖြစ်လဲဆိုရင်တို့ area student အဖြစ်ပေါ့နော်ဝန်းဝိုင်းကြတယ်ပေါ့နော်အစတူကံပုံကြတဲ့နိုင်ငံတွေမှာဆိုလို့ရှိရင်ဒါလမ်းဘက်မြေပုံကဒါတုံးလို့ရတယ်တုံးလို့ရအောင်အဲအဲသူကနည်းတိတိကျကျတုံးလို့ရတယ်ပေါ့နော်လမ်းပြလမ်းပတ်ရဲ့ပေါ့နော်လမ်းပတ်ရဲ့သဘောတရားဒီဒါတို့ဒုတိယကမ္ဘာစစ်လောက်ခဏကအဲပြောရမလို့ရှိရင်ဒါကိုလိုနီပေါ့နော်အဲအဓိကတော့တို့ဒါဗြိတိရှားစနစ်လို့ဒါပြောလို့ရတယ်ပေါ့နော်ဗြိတိရှားစနစ်ပြောလို့ရတယ်ဒါတို့တီထွင်ခဲ့လို့ပဲဒါအကြမ်းမြင်သိတာပေါ့အဲ့တော့လမ်းဘက်စနစ်ဒီနိုင်ငံရဲ့အနေထားပေါ့နော်မြေအနေထားဒီ area student အဖြစ်ဒါ student ဘုံဒုတိယဘုံ student ဘုံရှိတဲ့နိုင်ငံမျိုးမှာဆိုတော့တုံးရင်ဒါတိကျတယ်အဒုနိုင်ငံကြောင့်တောင်နဲ့မြောက်ဒါအလျားရှည်လျားတယ်ပေါ့နော်အဲဒုနိုင်ငံရှိတယ်ပြီးရင်တို့ကမ္ဘောဒီးယားရှိတယ်ပြီးရင်နောက်ဟာတို့ဟာဗီယက်နမ်တို့ရှိတယ်ဒီလိုနိုင်ငံမျိုးတွေမှာသွားပြီးလမ်းဘက်မြေပုံသွားတုံးမယ်ဆိုလို့ရှိရင်တို့ကအဆင်မပြေနိုင်ဘူးအဆင်မပြေနိုင်တော့တို့က UDN စနစ်ဆိုတဲ့ဟာမျိုးတို့ကဒါပြန်သုံးရတယ်ပေါ့နော် UDN စနစ်ဆိုတာလည်းဒါနောက်ပိုင်းမှတည်ထွင်တာပေါ့အဲ UDN စနစ်ဆိုတာဒါဟိုစေးဘုတ်ကြီးကပြောလို့ဒါဥသိမ်းအောင်တည်ထွင်ခဲ့တာမဟုတ်ဘူးအဲဥသိမ်းမောင်ပေါ့နော်ဥသိမ်းမောင်တည်ထွင်ခဲ့တာမဟုတ်ဘူးအဲပြောချင်တာဘာဖြစ်လဲဆိုတော့ရှင် UDN ဆိုတာဥသိမ်းမောင်တည်ထွင်တယ်ပေါ့တကယ်ကျတော့ဒါဆတာပါ UDN စနစ်မှာသူကတို့မေးရဒီဂရီရှိတယ်တို့ဒီအိန္ဒိယဒီဂရီဒါ49ပေါ့နော်49 NN ဆပြီးတော့ဒါအကျုံးဝင်တယ်ပေါ့နော်အဲအခုလက်ရှိခင်းထားတဲ့မြေပုံကဒါ UDN မြေပုံပေါ့ UDN မြေပုံမှာဆိုလို့ရှင်တို့က format တစ်ခုရှိတယ်ဘာလဲဆိုရှင်တို့ grade ကွက်တစ်ကွက်တိုင်းတစ်ကွက်တိုင်းပေါ့နော် grade တစ်ကွက်တိုင်းဒီတကွက်တိုင်းတကွက်တိုင်းအဲဒီကနေပြီးတော့ဒီအထိပေါ့နော်အဲဒီကနေပြီးတော့ဒီအထိဒါသည်ဒါမီတာ1000ဆိုတာ format သူက matrix စနစ်နဲ့သွားတယ်အဲသူဒီပြောမှဆို matrix စနစ်နဲ့သွားဖြစ်တဲ့တော့မီတာပေါ့နော်မီတာနဲ့မီတာစင်တီမီတာပေါ့နော်အဲဒီစနစ်နဲ့သူကသွားကြတယ်အဲ့တော့ဒီ format တွေထဲမှာဆိုလို့ရှိရင်တို့ဘာဖြစ်လဲဆိုတော့ဟဲ့လားဒီတို့မှာဟဲ့လားမြေပုံတစ်ခုမှာဆိုလို့ရှိရင်ဟဲ့လား line line ရှိတယ်ပေါ့ဒါတွေကဘာရည်လဲဆိုရင်တို့ဟဲ့လား grid မြင်းနေရှိတယ်ကွန်ဒိုမြင်းနေရှိတယ်ကရမင်းဆိုတာတို့ဟလာအပေါ်အောင်ဆွဲထားတဲ့မြင်းတွေပေါ့ကွာဒါလွယ်လွယ်ပြောရမယ်ဆိုရှင်တို့ကမြေပုံတစ်ချက်ကိုကြည့်လိုက်ရင်မြောက်ရက်ကခေါင်းရှိတဲ့ဘက်ကမြောက်ရက်ဟလာ6လောက်ရှိတဲ့ဘက်ကတောင်ရက်ညာဘက်လက်ရှိတဲ့ဘက်ကဒါအရှိရက်ဘယ်ဘက်လက်ရှိတဲ့ဘက်ကဒါအနောက်ရက်ပေါ့နော်အဲ့တော့မြေပုံတစ်ချက်မှာကြည့်မယ်ဆိုလို့ရှင်ဟလာအပေါ်အောင်ဆွဲထားတဲ့မြင်းတွေရှိတယ်6လောက်ကနေခေါင်းတွေဆွဲထားတဲ့မြင်းတွေရှိတယ်အဲပြီးလို့ရှင်တို့ဟလာဘယ်ဘက်လက်ကနေညာဘက်လက်တွေဆွဲထားတဲ့မြင်းတွေရှိတယ်ပေါ့ကွာအဲဒါတော့ပဲတို့အကြံမြင့်မှတ်မယ်ဆိုလို့ရှင်ဒါဒါတွေအကုန်လုံးကိုတို့ကဗာလဲဆိုလို့ရှင်ဒါဒါ grid မြင်းနေပေါ့နော် grid မြင်းနေပြီးရင်နောက်တစ်ခုကတို့ဒီမှာတောင်နေရှိတယ်ပေါ့ငါကြီးအဲတောင်နေရှိတယ်အဲမှာဒါ point 250တို့ပြီးလို့ရှင်ဟဲ့လား point ဟဲ့လား283တို့ဒါမျိုးတွေရှိတယ်အဲ့ဒါတွေကိုတို့မြေပုံမှာကြည့်ပေါ့နော်ဒီလိုမြေပုံမှာကြည့်ခဲ့မယ်ဆိုလို့ရှင်တို့ဒီဗာဖြစ်လဲဆိုလို့ရှင်တို့ကကိုနိုမြင်းလေးနဲ့တို့ကစိတ်ပိုင်းထားတယ်အဲကိုနိုမြင်းရဲ့သဘောကအတွက်နေလည်းရှိမယ်အခောက်တွေလည်းရှိမှာကွာဒီသဘောပေါ့
အတွန်းခေါက်တွေနဲ့ဟဟအတွန်းခေါက်ကျဲနေရသည်မြေပြန့်မယ်အတွန်းခေါက်ဒါစိတ်တဲ့နေရသည်ဒါစင်ကြီးရောဖြစ်မယ်ပေါ့ဥမာဆိုပါတို့ဒီနေရာကိုကြည့်ပေါ့အဲဒီနေရာဆိုလို့ရှိရင်ဒီနေရာမှာဆိုလို့ရှိရင်တို့မြေပုံထဲမှာကိုတို့မြင်းနေရစိတ်စိတ်တဲ့ခါကျမတ်ဆောက်တယ်တွေ့လားဒါမတ်ဆောက်တယ်ပေါ့နော်ဒီတဲမြေပုံခင်းတဲ့အနေထားမှာဒီနေရာမတ်ဆောက်တယ်ဒီနေရာဆိုလို့ရှိရင်ကိုတို့မြင်းနေကျဲတယ်ဟဟကိုတို့မြင်းနေကျဲတယ်ဒီ point 150ကနေပြောဟဟမြားတိုင်းသွားမယ်ဆိုကိုလိုမြင်းနေကျဲတယ်အဲ့တော့တို့ကပြေလျော့တယ်ပေါ့အဲပြေလျော့တယ်ဒါမျိုးတွေတို့ကမှန်တယ်ပေါ့အဲ့တော့တို့မြေပုံတစ်ခုမှာကိုလိုမြင်းနေရှိတယ် grid မြင်းနေရှိတယ် grid မြင်းနေမှာဗျတို့ကဘာတွေရှိလဲဆိုလို့ရှင်ပေါ့နော်တို့ကအရှိရက်ကိုရောက်သွားတိုင်းရောက်သွားတိုင်းရောက်သွားတိုင်းတံမိုးတက်သွားတဲ့မြင်းနေရဒါအရှိမှုမြင်းပေါ့နော်အရှိမှုမြင်းပေါ့ပြီးရင်မြောင်ရက်ကိုရောက်သွားတိုင်းရောက်သွားတိုင်းရောက်သွားတိုင်းတံမိုးတက်သွားတဲ့မြင်းနေရတို့ကမြောင်မှုမြင်းပေါ့အဲ့တော့တို့သည်အဲ့တို့သည်UDM မြေပုံစနစ်မှာပေါ့နော် UDM မြေပုံစနစ်မှာတို့ဒီမြေပုံဖတ်ကြတော့မယ်ဆိုလို့ရှင်ဒါအိမ်ထဲဝင်အိမ်ပေါ်တက်ပေါ့နော်အိမ်ထဲဝင်အိမ်ပေါ်တက်ဆိုတဲ့သဘောကတော့ဒါဆိုပါတော့ဒါအိမ်အပေါက်တစ်ခုပေါ့နော်ဒီလမ်းအိမ်ပေါက်တစ်ခုဆိုလို့ရှင်အိမ်ထဲကိုဝင်တဲ့အိမ်ပေါ်တက်အဲဒီသဘောကိုသူကပြောချင်တာပြောချင်တာတော့ဘာလဲဆိုလို့ရှင်တို့ဒီ UDM စနစ်မှာမြေပုံညွှန်းဖတ်တော့မယ်ဆိုလို့ရှင်တို့ဒီအရှိမှုမြင်အစဖတ်အရှိမှုမြင်အစဖတ်အရှိမှုမြင်အစဖတ်တဲ့အကြောင်းကိုသူကပြောချင်တာအဲ့တော့ matrix စနစ်မှာရော matrix စနစ်မှာဆိုတော့တို့ကမြောက်မှုမြင်အစဖတ်အဲအဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်မြောက်မှုမြင်အစဖတ်တဲ့အခါကျတော့အိမ်မော်တက်သူကအိမ်နှင်းဝင်အဲသူကဒီသဘောပေါ့နော်အဲဒီပုံစံလေးဒါအကိုတို့အရင်တော့ကျင်နေခဲ့တဲ့ဒါဖွဲ့စည်းတစ်ခုမှာထဏရတစ်ခုမှာဒီတိုင်းလေးသင်ခဲ့ကြတာပေါ့အဲ့တော့ဆိုပါတော့တို့ဒီဘာဖြစ်လဲဆိုလို့ရှိရင်မြမရေနဲ့ကြိုက်တဲ့ UDM မြေပုံစနစ်ကိုကျင့်သုံးပြီးတော့စကားဆာလည်းစစ်တိုက်တယ်မတို့ပြည်ကလည်းစစ်တိုက်တယ်စစ်တိုက်တဲ့အနေအထားမျိုးမှာစကားဆာဒီ UDM မြေပုံကိုသုံးတယ်အဲ့တော့တို့လေဒီ UDM မြေပုံသုံးပြီးတို့ဒါပြန်ပြီးတိုက်ခိုက်ရမယ်ပေါ့နော်ပြောချင်တာ UDM မြေပုံသုံးပြီးတော့စကားစားတိုက်ခိုက်နေတဲ့အနေအထားမှာတို့က matrix နဲ့သွားပြီးလုံးလို့မရအောင်အဲဒီဒါတော့တန်ပြန်တဲ့နီးပေါ့နော်ဒီစနစ်တိုင်းပဲတို့ကဟဟလာရှေ့တိုးပဲနောက်ဆုံးပဲအဲစစ်တိုးစစ်တက်ပေါ့နော်ဒီပုံစံမျိုးတွေတို့ကသွားမှရအောင်ပေါ့အဲ့တော့ဒီမြေပုံရဲ့အကြောင်းတရားလေးကိုဒါနည်းနည်းလေးပြောပြမှာပေါ့ငါညီကိုဟဟလာအဲ့မှာတို့ဒီ grid မြင်းနေရှိတယ် economy မြင်းနေရှိတယ်ပေါ့နော်အဲ့ဆိုပါတို့ဟဟလာဒီအနီလိုင်းပေါ့နော်အနီလိုင်းဒီအနီလိုင်းပေါ့အဲဒီအနီလိုင်းဒီဘာလဲဆိုလို့ရှိရင်ဒါရာသီမရွေးသွားလာနေတဲ့လမ်းကြောင်းကိုပြအဲအဲ့တော့ဘာပြောအောင်လဲဆိုလို့ရှိရင်တို့ဒီဒါကတ်တရလမ်းပေါ့နော်ကတ်တရလမ်းသို့ဒီမို့ကွန်ကရစ်လမ်းပေါ့အဲဒါကို तू ကဆိုလိုခြင်းဖြစ်တယ်အဲ့တော့ဒီအနီလိုင်းလေးပေါ့နော်ဒီအနီလိုင်းလေးပြတ်တောင်းလေးဒီဒါဘာလဲဆိုတော့တို့လှဲလမ်းလို့လူသွားလမ်းလို့ပေါ့နော်အဲဒါလေးကို तू ကဖော်ပြတယ်ဟဲ့လားလှဲလမ်းလူသွားလမ်းကိုဖော်ပြတယ်အဲ့တော့လှဲလမ်းလူသွားလမ်းဖြစ်တဲ့အတွက်ကြောင့်မလို့တို့ဒီဘာဖြစ်လဲဆိုလို့ရှိရင်ဒါမြေသားခင်းလန်းဟဲ့လားကြောက်ချောခင်းလန်းအဲဒီလမ်းနေရှိတယ်ပေါ့နော်ပြီးရင်ကြောက်ကြီးခင်းပြီးတော့မြေသားဖုံးတဲ့လမ်းဒီလမ်းနေရှိတယ်အဲ့တော့အဲ့လမ်းနေဒီရာသီမြွေသွားလို့မရအောင်မိုးလို့မှာဆိုလို့ရှင်ဒါဘွက်ပေါက်မယ်ပေါ့နော်ဘွက်ပေါက်မယ်သွားလာတဲ့ခါကျ4 wheel လို့ဟာမျိုးနဲ့မှာဒါသွားနိုင်မယ်ပေါ့အဲဒါမျိုးဒါဖော်ပြတာဖြစ်တယ်မြေပေါ်မှာပြီးရင်နောက်တစ်ခုကတို့အပြာအောင်ချောင်းပေါ့နော်ဒီအပြာချောင်းပေါ့အပြာချောင်းဒီဘာဖြစ်လဲဆိုလို့ရှင်ဒါစကားစားအဖွဲ့ကြီးဆိုလို့ရှင်ဒါအပြာချောင်းရောက်ရင်တို့ကအဆင်ပြေအပြာချောင်းတော့အဆင်ပြေတယ်ဆိုတော့အပြာချောင်းစီသူကရေးရှင်အဲ့တော့လူတယောက်အသက်ရှင်နေထိုင်ဖို့အတွက်ဒီသူကရေးရဒါမရှိမဖြစ်အရေးကြီးလိုအပ်တယ်ပေါ့နော်အဲ့တော့အပြာချောင်းဆိုတဲ့သဘောဒီဘာဖြစ်လဲဆိုလို့ရှင်ဒါပြောရမယ်ဆိုလို့ရှင်တို့မြစ်ချောင်းကိုသူကကိုစားပြုတယ်မြေပုံပေါ်မှာဟာတို့ဒီမြေပုံပေါ်မှာဒီအပြာချောင်းပေါ့နော်အဲ့မြေပုံပေါ်မှာဒီအဲ့ဒီအပြာချောင်းဒီဘာလို့ပြလဲဆိုတာမြစ်ချောင်းဒါကိုစားပြုတာပေါ့နော်အဲ့ဒီမှာအပြာချောင်းကပြားသွားလို့ရှင်တို့ဒီဘာဖြစ်လဲဆိုလို့ရှင်မြစ်ကကျဲတယ်အပြာချောင်းကကျင်းသွားလို့ရှင်ဒါမြစ်ကကျင်းတယ်ပေါ့နော်အဲ့တော့မြစ်ကျဲလို့ရှိရင်ဘာဖြစ်လဲဆိုတောင်ထွန်းနိုင်တယ်မြစ်ကျင်းလို့ရှိရင်တို့ကဘာဖြစ်လဲဆိုရေနက်နိုင်တယ်ပေါ့နော်အဲ့တော့တို့ဒီထိုးတော်လိုင်းတက်ဖွဲ့နေတဲ့ဒီလမ်းကြောင်းဒီမြစ်ကိုဟုတ်လားဒီမြစ်ကိုပေါ့နော်ဆက်လေအသုံးပြုပြီးသွားမလားတင်းမောအသုံးပြုပြီးသွားမလားတံမှန်အသုံးပြုပြီးသွားမလားတို့ဒီရေစူးရေတိမ်ကိုဒါတွက်ချက်နိုင်တယ်ပေါ့နော်အဲဒါကို तू ကဖော်ပြခြင်းဖြစ်တယ်ပေါ့အဲ့တော့ဒီအပြာချောင်းရဲ့သဘောကိုဒါမြစ်ချောင်းပေါ့နော်ပြီးရင်နောက်တစ်ခုတို့ဒီဒါအစိမ်းရောင်ပေါ့နော်ဒီအစိမ်းရောင်နေဒီဘာလဲဆိုလို့ရှိရင်တို့မြေပုံမှာကြည့်ရင်ဒါကွန်တိုမြင်းနေအစိမ်းစိမ်းနေအစိမ်းရောင်လေးဒါပြထားတာပေါ့ဒီကောင်လေးဒီတောင်နေပေါ့နော်တောင်နေပေါ့အခုဒီမှာကြည့်တက်လာ point 283 point 283ဆိုပါသည်သူကပြောမယ်ဆိုလို့ရှိရင်တို့ဒီဟဲ့လား matrix စနစ်ဖြစ်တဲ့အကြောင်းဒါမီတာပေါ့နော် point 283မီတာမြင်မားတဲ့ဒါတောင်ပေါ့နော်ဒါကို तू ကဖော်ပြလို့ခြင်းဖြစ်တယ်ဒီမှာဆုံး point 250 ဆိုသည်ဟဲ့လားမီတာ150မြင်းနဲ့တောင်ပေါ့ပေါ့အဲဒါကိုဖော်ပြတာပေါ့အဲ့တော့ဒီသဲနေပုံမှာဟာလား point 198ပေါ့နော်198ဒါမီတာ198မီတာရှိတဲ့တောင်လို့ဒါဖော်ပြတာဖြစ်တယ်ဒါမဲ့ဒီမှာဆိုလို့ရှိရင်တို့ဒီမှာရှိတဲ့ကိုလိုမြင်းနေမှာဆိုလို့ရှိရင်မြေပုံမှာရှိတဲ့ကိုလိုမြင်းနေမှာဆိုရင်အစိတ်ကျဲရပေါ့နော်အစိတ်ကျဲအစိတ်ကျဲရသူကဒီဘာဖြစ်လဲဆိုရှင်တို့ကိုလိုမြင်းတကွက်နဲ့တကွက်နဲ့ခြားဒီဒါမီတာတရားကွာခြားတယ်ခြားတယ်
အဲ့တော့ကိုနိုမီကစိတ်ရင်စိတ်မယ်ဟဲ့လားဒီဘက်မှာစိတ်ရင်စိတ်ပေါ့နော်ဥမာဟဲ့လား 0.250 ဆိုပါစို့တို့ဟဲ့ဒီဘက်မှာဒီဒါမတ်ဆောက်တယ်အဲမတ်ဆောက်တဲ့အနေထားမှာကြောင့်တော့ဒီဘက်မှာဒီဒါကိုနိုမီနဲ့စိတ်လိမ့်မယ်စိတ်လေအဲဒီဘက်မှာဆိုလို့ရှိရင်ဒါကျဲရင်ကျဲလိမ့်မယ်ပေါ့နော်အဲ့တော့ကိုနိုမီစိတ်လို့ရှိရင်တောင်ကမတ်ဆောက်တယ်ကိုနိုမီကျဲလို့ရှိရင်တောင်ဒီဒါပြေလျော့တယ်ပေါ့နော်ဒါကိုအကြမ်းကြီးမှတ်ထားရမယ်ဘာလို့အဲ့လိုမှတ်ရမလဲဆိုလို့ရှိရင်တို့ခီးသွားတဲ့အခါပေါ့နော်စစ်ချီတက်တဲ့အခါဒါမှတိုက်စစ်ဖွင့်တဲ့အခါခြေစစ်ဖွင့်တဲ့အခါဒါမှမဟုတ်ကြတော့ရှင်ဒီလိုမြေပုံကိုကြည့်ပြီးတော့ပေါ့နော်ဒီလိုမြေပုံကိုကြည့်ပြီးတော့ဟာလာအကွန်နိုမီအစိတ်ကျဲတွေကြည့်ပြီးတော့တို့ဒီဟာလာသွားလာမယ်ခံမန်းချိန်တွေတွက်ချက်မယ်အဲပြီးရင်နောက်အဲနောက်တစ်ခုကခြေတက်ခြေတက်ရတဲ့ဒါဘယ်လိုပြောအောင်လို့ရှင်တို့ပေါ့နော်ဒီခြေတက်တဲ့ဒီအခက်ခဲတွေပေါ့နော်ကြာချိန်တွေပေါ့အဲဒီဘော်တွေမှာတို့မူတည်ပြီးတော့ရှင်ဘယ်လိုပုံစံမျိုးခြေတက်မလဲဘယ်လိုတောင်မျိုးဟာလာဘယ်လိုပုံစံမျိုးခြေတက်မလဲဥမာဆိုပါတော့ဒီတောင်တစ်ခုကိုခြစ်တက်ရမယ်။ငါကြီးကမြေပုံကြည့်လိုက်တယ်။မြေပုံကြည့်အချိန်ကကိုလိုမင်းနေစိတ်တဲ့ဘက်ကမချီတော့ဘူးကွာ။အဲ့ဒါမတက်တော့ဘူး။မဆောက်တယ်ကွာ။အဲ့တော့မင်းတို့ကြိုးဟဲ့လားကြိုးပြပြီးတက်ရမယ်။အဲ့လိုမဟုတ်လေကိုလိုမင်းကျဲတဲ့ဘက်ကတက်မယ်ဆိုရင်ငါကြီးတို့တက်တာတက်လို့ရမယ်။အဲဒီသဘောကိုဒါပြောချင်တာပေါ့နော်။ဒါတော့ဒါတောင်နေနဲ့ကိုလိုမင်းနေသဘောပေါ့။အဲနောက်တစ်ခုကဘာလဲဆိုလို့ရှိရင်တို့ဟဲ့လားဒီအဝိုင်အောင်လေးပေါ့နော်။ဒီအဝိုင်အောင်လေးဒီဘာလဲဆိုရှင်မြေပုံမှာသူဒီလေခွန်းပေါ့။လေခွန်းကသူကအဲဖော်ပြလို့ချင်းပေါ့နော်။ရည်ညွှန်းလို့ချင်းဖြစ်တယ်။အဲ့တော့ဒီမြေပုံမှာဆိုကြည့်လိုက်ပါနော်ဒီမြေပုံမှာဆိုလို့ရှိရင်တို့ဒီဟဲ့လားဒီမှာဆိုလို့ရှိရင်ဟဲ့လားအရှိဟဲ့လားအရှိအဝါနေပြီးတော့တို့အရှိတောင်နေပြီးတော့အနောက်မြောက်ကိုတွေ့တဲ့နေတောင်တန်းရှိတယ်အဲ့ဒီမှာဟဲ့လား 0.283 ဆိုတဲ့အတောင်ကုန်းရှိတယ်ဒီတောင်ကုန်းမှာစကားစနေရာယူထားတယ်ပေါ့နော်အဲပြီးရင်ဟဲ့လားတို့ဒီဟဲ့လား 0.250 ပေါ့နော်တိတ်ပြီးတော့အမြင့်ပေအားဖြင့်မတိမ်မင်းပေါ့အဲ့ဒီနေထားမျိုးမှာဟဲ့လားအဲ့တော့လိုင်းတက်ဖွဲ့တွေရောက်ရှိနေတယ်ဒီဟဲ့လား 0.283 မှာရှိတဲ့စကားစကိုအဲ့တိုက်ထုတ်မယ်ပေါ့နော်အဲ့ဒီနေရာတို့ဟဲ့လားတိုက်ခိုက်မယ်သိမ့်ပိုက်မယ်အောင်ွေချစ်မှုအဲ့ဒါကိုသူကဖော်ပြထားတော့အဲ့ဒီမှာမြေပုံမှာရှိတဲ့အမှတ်သားတွေရင်းမှာနောက်တစ်ခုပေါ့နော်တို့ဒီဘာဖြစ်လဲဆိုလို့ရှိရင်တို့ဟဲ့လားအဲအနီကွက်ပေါ့နော်အနီကွက်လေးတွေအနီကွက်လေးလက်ရှိမှာတော့ဒါအိမ်လေးတွေနဲ့ပုံစံငယ်လေးတွေနဲ့ပြထားတယ်ပေါ့အဲ့အနီကွက်လေးတွေဒါကျေးရွာသူရီးမုံမြို့ပေါ့နော်ကျေးရွာဆိုလို့ရှိရင်အနီကွက်ပြပြနဲ့ဖော်ပြထားတယ်အဲမြို့ဆိုလို့ရှိရင်တော့ဒါအနီကွက်ထဲအောင်မှာအနက်ကွက်လေးအနက်ကွက်လေးနဲ့ဒါဖော်ပြထားတာရှိတာပေါ့နော်ပြီးနောက်တစ်ခုကဒါဒီမှာတော့ဒါဒီမြေပုံမှာတော့တို့မပါဘူးเนาะအဲ့တော့အနံ့မြင်းပေါ့အနံ့မြင်းကိုတို့ဒီကလားအနံ့မြင်းလေးဟဲ့လားအဲတို့ဒီဟဲ့လားပြောမယ်အနံ့မြင်းအရှိလေးတစ်ခုအပေါင်းလက္ခဏာလေးတစ်ခုအနံ့မြင်းအရှိလေးတစ်ခုအပေါင်းလက္ခဏာတစ်ခုဒါကမြေပုံမှာပါဘူးဖော်ပြလဲဆိုလို့ရှိရင်တို့ဒီဒါယထာလန်ကိုဖော်ပြတယ်အဲ့တော့ယထာလန်ရှိတဲ့နေရာမျိုးဆိုလို့ရှိရင်သိကြတယ်ဒီနေရာဒီအကွေးကောင်နေပါတယ်ယထာရဲ့သဘောတဘာဝအရာအကွေးကောင်အနေမြင့်ဒါရှိလို့ရှိရင်ယထာမောက်တယ်တယ်အဲ့ဒီဘောရမလို့ဒါမြေကိုဒါညီအောင်ပေါ့နော်အနည်းဆုံးတော့ဒါတို့ဟိုကကြောက်ခင်းတဲ့ဇလီပါတော့ခင်းတဲ့ဒီလိုလှုပ်ထားတဲ့အတွက်ကြောင့်မို့တို့ဒါဆစ်စင်ရေးသုံးတဲ့နေရာကြောင့်ရှင်တို့ဘလို့အသုံးချမလဲပေါ့နော်ယထာလင်းကဘယ်ကနေဘယ်ကိုလာလဲဒီနေရာကျဘလို့ဖြစ်လဲဒါငါညီစဉ်းစားလို့ရမှာပေါ့နော်ပြီးနောက်တစ်ခုကဒေါ့ဒေါ့လေးချပြီးတော့ဒါအဝိုင်းလေးနဲ့အဝိုင်းလေးဒေါ့ဒေါ့လေးနဲ့ဆိုတာမျိုးကဒါဘာလဲဆိုရင်တို့ကမြို့နယ်ချင်းချတဲ့နေနေမိတ်ပေါ့နော်နေနေမိတ်ပြီးနောက်တစ်ခုကဒေါ့လေးချတဲ့ဟာဒီဒါပြီးနေချင်းချတဲ့ဒါနေနေမိတ်ပေါ့နော်ဒါမျိုးလေးတွေပါဒါဟိုစိတ်ထဲမှာဒါတိထားမှာပေါ့နော်အဲ့တော့ဒါမျိုးတွေမြေပုံမှာရှိတဲ့အချက်လက်တွေကိုတိထားခြင်းအပြင်တို့ဒီဘာဖြစ်မလဲဆိုတော့ရှင်ဟဲ့လားတို့မြေပုံကိုကြည့်မယ်ဒီလိုမြေပုံကိုကြည့်မယ်ကိုဝင်ရမယ့်ဆက်စင်းနေရပါလဲမြစ်ရှိလားချောင်းရှိလားအဲကားလမ်းရှိလားကားလမ်းဆိုရင်ရာသီမျိုးသွားနိုင်တဲ့လမ်းရှိလားဒါမှမဟုတ်ရှင်ဟဲ့လားရာသီလိုက်သွားနိုင်တဲ့လမ်းမျိုးရှိလားပေါ့နော်ဒါမျိုးတွေတွက်ချက်ပြီးတော့ဟဲ့လားတို့ဆက်စင်းရေးဖော်ထုတ်တဲ့ခါကျတော့ရှင်ဒါသုံးဝင်အောင်ပေါ့နော်အဲဒါမျိုးထည့်တွက်ပြီးစဉ်းစားရမယ်ပေါ့အဲပြီးတော့နောက်တစ်ခုရှိသေးတယ်တို့ဟဲ့လားတို့အဲ့လားကြေးရွာတွေပေါ့နော်ဒီကြေးရွာအနေထားမျိုးတွေမှာဆိုလို့ရှိရင်အဲကြေးရွာတွေမှာပေါ့အင်ဂျီအဲ့လားပြီးလို့ရှိရင်နောက်တစ်ခုကလူဦးရေပေါ့နော်အင်ဂျီလူဦးရေပြီးရင်ကိုယ်ဝဲမှုဘာသာဆိုတော့မြေပုံဝါမဖော်ပြဘူးမဖော်ပြတဲ့ခါကျမြေပြင်သတင်းဆက်ဆက်ယူပြီးတော့ဒါမျိုးတို့ကစ조사ပြီးတော့ဖော်ထုတ်အောင်ပေါ့နော်အဲ့ကြေးရွာမှာရှိတာအင်ဂျီဘယ်လောက်ရှိလဲလူဦးရေဘယ်လောက်ရှိလဲပြီးရင်နောက်တစ်ခုကနာစကားစဘက်ကိုပါလာတော်လိုင်းဘက်ကိုပါလာပေါ့နော်အဲဒါမျိုးတွေတို့ကဟိုဘယ်လိုပြောလို့ဆိုရှင်조사ပြီးဖော်ထုတ်အောင်ပေါ့ဟိုနောက်ထပ်ကျွန်တော်သိကျင်တာဗျာဒီအဲ great line နဲ့ကျွန်တော်ဒီလက်နက်ကြီးပြင့်တဲ့ဒီအကွာဝင်းနဲ့ထပ်တူကြရလားအဲသူကဒီလိုရှိရတို့ကလက်နက်ကြီးပြင့်တဲ့အကွာဝေးဆိုတဲ့အနေအထားမျိုးမှာပေါ့နော်ထပ်တူကြဖို့မကြဖို့ဆိုရတယ်တို့ဒီဘာလဲချိန်လို့ရလဲဆိုလို့ရှိရင်ဒီ great line နေပေါ့ဒီ great line နေဒီဟုတ်လားအခုဆိုပါတော့တို့ဒီဟုတ်လားဒီကနေပြောဒီလိုသွားတဲ့ line နေတို့ကအရှိမုံမြင်းနေပေါ့နော်အရှိမုံမြင်းနေဟုတ်လားဟုတ်လားဘယ်ဘက်လက်ကလည်းညာဘက်လက်ကိုသွားရမြင်းနေဒါမြောက်မုံမြင်းနေပေါ့နော်ဒီမြင်းရဲ့အကွာကြီးစတူရမ်ပုံရှိတယ်ဆိုတော့သူတို့ဒီဒါမီတာတစ်ထောင်ပတ်လည်ရှိတယ်အဲ့တော့ငါညီဒီဟဲ့လား 0.25 ကနေပြီးတော့ဟဲ့လား 0.283 ကိုငါညီအကွာဝေးတိုင်းမယ်ဆိုလို့ရှင်အဒီမှာတစ်ထောင်ရှိတယ်ဟဲ့လားဟိုဘက်တစ်ထောင်ရှိတယ်အနည်းဆုံးတော့ဒါမီတာ 2500 ပတ်ချလေးလောက်ရှိရပါတော့အဒီကောင်ဒီဖော်မတ်ဖော်မတ်ဖြစ်တဲ့ကြောင့်မို့သူကအတိအကျတိုင်းတာလို့ရတယ်
เออถ้าพี่รออาจารย์ไปเจอน่ะบาเพลเลยสรุปอยู่โตอธิจะไดนาเกมเลยสรุปปีเดือนเลยป่ะเนาะปีเดือนเลยจะฉะไป30ไซส์30ไซส์เลยฉะไปไดนาเหมือนสรุปมิตาเตียมิตา30ไซส์ก็ถ้าอธิจะไดนาลงยา UDS เนี่ยป่ะเนาะเออถ้าหมดเลยก็ถ้าရှိတယ်ป่ะကိုင်းနေဝင်နေတဲ့ဒီမြေပြင်နဲ့မြေပုံတေချာအသေးစိတ်ကျွန်တော်အတွက်ကိုရှင်းပြပေးတဲ့အတွက်ကျွန်တော်အထူးပဲကျေးဇူးတင်ပါဒါတော့ PDF ရောက်နေဆိုကျေးဇူးတင်ပါညီကိုချင်းဆိုလို့ရှင်တော့ဒါမင်းကိုမဖြစ်မနေငါလုပ်ပြရမယ့်အရာပေါ့နော်ဟောဒီ CDN လမ်းကြောင်းကိုရှောက်လာတယ်တို့ဒီတစ်ဖက်တည်းသွားပြီတို့နောက်ကြောင်းပြန်လဲလို့မရအောင် one way ပဲအဲ့တော့စကားစပြုတ်မကြမချင်းမေးလို့မလားပြုတ်မကြပြန်ငါတို့တက်ရမှာအဲ့တော့မှန်တယ်ညီလေးမှမဟုတ်ဘူးဒါညီကိုချင်းလို့ပြောတာမဟုတ်ဘူးနော်အဲခြားတယောက်ဆိုလို့ရှင်လည်းဒါလုပ်ပြရမှာပဲအဓိကဒီတို့ဒီဘာဖြစ်လဲဆိုလို့ရှင်တိုင်အခိုင်အစဉ်ပြေးပေါ့နော်အဲပြောချင်တာတို့မှာတငငချင်းတွေရှိတယ်ပေါ့အဲတငငချင်းတိုင်းရေမင်းတို့တေးပြီးနားကားပြီးဟုတ်တယ်မလားဒါ PDF ဟာရရှိပါဆိုတဲ့အဖွဲ့တွေပေါ့နော်အတန်မှုတွေ view မှုတွေတဲမေပုံပိုင်နေပြီမင်းတို့တေးပြီးပေါ့တကယ်ကြောင့်အဓိကဥဒိယအာနာရှင်ပြုတ်ကြရပြီငါကြီးတို့ဒီလိုပြရတဲ့အခုမှဘာကုံသွားလဲဆိုတော့အချိန်လေးတစ်ခုပဲပြရတယ်သို့ပေသည်ဘာဖြစ်လဲဆိုတော့အာနာရှင်ပြုတ်ကြရတဲ့အတွက်အများကြီးထောက်ဖို့ဖြစ်ပါမယ်အဲ့တော့မြ мян တေးပြီးမြ мян ပြုတ်ကြတော့ပေါ့နော်เออไอ้ตัวจําไม่รู้เจตุติเนี่ยไม่รู้พี่รอบคือด่าโดช่อลั่นเนี่ยแลอะแล้วပြောมาเลยဆိုရှင်ด่าญีโกเยลุတော့မဟုတ်ဘူးเนาะญีโกဆိုလို့ရှင်เนี่ยด่าမဖြစ်မနေလုတ်ပြရမှာဘူးသို့ပေမဲ့တခြား PDF တယောက်ဆိုလို့ရှင်เนี่ยတခြား PDF ကောင်းကောင်းတယောက်ဆိုရင်မဖြစ်မနေလုတ်ပြရမှာကိစ္စပဲအဲဒါမို့ဒီကိစ္စတွေကเจตุติเนี่ยไม่รู้ဘူးเนาะเออပြီးရင်တော့ด่าဘာဖြစ်လဲဆိုရှင်ဒါတော့တို့နောက်ပိုင်းပြန်လဲဒီစာအုပ်ကြမှာဒါပြန်တွေ့ကြတာပေါ့ပါ